မင်္ဂလာပါမကွေးမြို့ EFI ကောင်းစလိုင်းစာပေကနေပြန်လည်ကြိုဆိုပါရစေဒီနေ့ကတော့ညီကိုတို့ကိုပန်းဖြုတ်ပုံဖြုတ်နည်းလေးကိုကျွန်တော်ပြမှာဖြစ်ပါတယ်ဒီပန်းဖြုတ်လဲဖြုတ်မယ်ပန်းဆေးတာကိုလည်းမပြတော့ဘူးเนาะပန်းဖြုတ်မယ်ပေါ့เนาะပန်းအစအဆုံးကိုကျွန်တော်ပြမှာဖြစ်ပါတယ်ဒါဆိုရင်ပန်းကိုကင်ပြီးတော့လူဘက်တက်တက်မှာလှည့်ထား socket ကိုတက်တက်လှည့်ထားမယ်ဆိုရင်တော့သူကနီနဲ့ပေါ့เนาะတချို့ဘေးနေမှာလည်းအစိမ်းရောင်လေးနဲ့လည်းလာတာလေးလည်းရှိရပေါ့เนาะဒါကိစ္စမရှိဘူးဖြုတ်ပြီးတော့တီရှာလေးကြည့်တတ်မယ်ဆိုရင်အဆင်ပြေပေါ့เนาะဒါလေးတွေကိုတခြားပင်လေးတွေကိုအရင်ပလေယာဂျုံလေးနဲ့ဖြုတ်လိုက်တယ်ဗောနော်အပြင်ဒီတက်လေးတွေဗောနော်ဒီအထစ်လေးတွေကိုတီချာလေးတော့ဖြုတ်သွားပြီဗောနော်ဒီကောင်စီနဲ့နေနေတာသူကျွတ်နေတာမျိုးတွေတခါရောက်ရင်ဖြုတ်လိုက်တယ်ဆိုရင်ကျိုးတာမျိုးတွေပါရှိဗောနော်ဒါလေးကိုနည်းနည်းလေးနှိမ့်ပြီးတော့ကွက်ဆိုရင်ဒီမှာဗီဒီယိုမှာပြထားတဲ့အတိုင်းပဲတန်းပြီးတော့ကျွတ်လာဗောနော်အဲ့ဒါဆိုရင်ဒါဆိုတော့ပန့်စံဗောနော်ဒီကောင်ဆိုကျိုးနှစ်ချောင်းကျတော့ပန့်အတွက်လှုပ်တယ်ကျန်တဲ့နီနဲ့နှစ်ချောင်းကျတော့ဒီစီဂိတ်အတွက်လှုပ်တယ်ဗောနော်ဒီမှာဒါဆိုရင်ပန့်ဗောနော်ပန့်အဆင်ပြေဒီဟာလေးအဆင်ပြေဗောနော်ကျွန်တော်တို့ဒါလေးကိုသိပြီးသဘာဝမကျလို့ဖြုတ်ဆေးမှာပေါ့နော်ဒါလေးကိုဖြုတ်ဆေးမှာပဲဖြစ်ပါပေါ့နော်ဒီမှာဒါဆိုရင်ကျွန်တော်မလိုအပ်တဲ့နေရာလေးတွေကိုတော့နည်းနည်းပါးကြော်လိုက်တယ်ပေါ့နော်ဒါဆိုလုံးမလုံးလေးမှုတ်ကြအောင်နော်ဒါဆိုရင်ဒီမှာဆေးပြီးသွားပြီပေါ့နော်ဒါဆိုရင်ဆေးပြီးသွားပြီပေါ့နော်ဒီကောင်ကျွန်တော်အန်သိမ့်မကြလို့ကျွန်တော်ထပ်ပြီးတော့ပြမှာပေါ့နော်ဒီဒါလေးကိုပြန်တက်တယ်နော်ပြန်ဒီမှာပြန်တက်တာပေါ့နော်ဒါဟိုဖြစ်တယ်ဗောနော်တီရှာလေးတက်မဟုတ်ရင်တော့ထစ်နေဗောနော်အတွင်းထဲမှာဒီစီယိုအပေါ်ပန့်ပရက်ရှာအပေါ်ပြန်တွန်းတင်တဲ့ငုံလေးမကြရင်လည်းသူအဲ့လိုမျိုးပုံအခုဒီတိုင်းပဲဗောနော်ထစ်တဲ့ရထစ်အခုချင်းလေးတော့တီရှာလေးတွေစိတ်ရှိလေးနဲ့တော့လိုက်ညှိတက်ရတယ်ဗောနော်အဲ့လိုမှပဲသူကအကုန်လုံးအံဝင်ကိုညဖြစ်သွားဗောနော်မဟုတ်ရင်တော့သူတစ်ခံတယ်ဗောနော်ဒါဆိုရင်အဆင်ပြေသွားပြီဗောနော်ဒီဝါချာလေးကိုဗောနော်နည်းနည်းသူကကျွတ်နေတာမျိုးလေးရှိအဲ့ကြောင့်ကျွန်တော်ကအင်ဂျင်ဝန်အတန်လေးနည်းနည်းလေးစွတ်ပြီးတော့တက်လိုက်ရင်တီရှာလေးဝင်သွားဗောနော်ဒါစီစစ်စကားဗောနော်စီစစ်စကားဒီမှာကျွန်တော်ပြရတဲ့အတိုင်းပဲသူအဲ့ဒီပန့်အောက်တက်မှာတန်းနဲ့ဖြစ်နေရမှာဗောနော်အဲ့ဒါလေးကိုတီရှာချိန်နေပြီးရင်သူကလည်းအသက်လေးနဲ့ဗောနော်လှည့်လိုက်အောင်ပါမယ်တိတ်တော့ခက်တော့မဟုတ်ပါဘူးလှည့်လိုက်တယ်ဆိုရင်ဒါပန့်တက်ရှင်ပြီးဆုံးသွားပြီဗောနော်အဲ့ပြီးတော့ကျွန်တော်တို့ဒီမှာပန့်ကိုတက်လူဘက်တက်လှည့်ပြီးတော့ထားမယ်ဆိုရင်နီနဲ့ဗောနော်ညာဘက်ကရေလို့ရှင်နက်နီဗောနော်တော့ပြောင်းပြန်လန်ဗောနော်အဲ့ဒါလေးကိုကျွန်တော်ဒီမှာဒါကတော့အထွေထူးပြောစရာမလိုပါဘူးအဓိကတက်စင်ပုံနည်းလေးကိုပဲကျွန်တော်ကပြတာပဲဖြစ်ပါတယ်တက်သွားတဲ့ညီကိုတွေကတော့ကြော်ပါဒါကတော့မတိတဲ့ညီကိုတွေအတွက်ဖြစ်ပါတယ်ဒါဆိုရင်တော့ပြီးပြီဗောနော်ဒါဆိုရင်တီရှာလေးတက်ပြီးသွားပြီဗောနော်ဒီမှာဘတ်နဲ့ပြတာဆိုဗျာကျွန်တော်ပြောတာရလည်းမှားရင်မှားနိုင်တယ်မှားသွားရင်လည်းတီရှာလေးပဲတောင်းမှမှာလည်းပြန်မြင်ကြည့်ဖို့လည်းကျွန်တော်ပြောချင်ပါတယ်ကျွန်တော်ဘတ်နဲ့ရိုက်တာဆိုဗောနော်မှားနိုင်တော့ဒါပတ်ထည့်တာဗောနော်ပတ်ပြန်ထည့်တဲ့ကတော့ပတ်ဒီဟိုအောက်ကအေဂျတာဘက်ကိုသွားတဲ့အပေါက်ဘက်ကိုတဲ့ပြီးတော့တက်မယ်ဆိုရင်အထုပ်ကောအတက်ကောအဲ့တိုင်းလေးဆိုရင်အဆင်ပြေပါတယ်ဗောနော်အားလုံးပဲကျေးဇူးတင်ပါတယ်ဗီဒီယိုလေးကိုဆုံးအောင်ကြည့်ပေးလို့လည်းကျေးဇူးတင်ပါတယ်